အားလုံးမင်္ဂလာပါအားလုံးကိုခုလိုမျိုးမနက်ခင်းမှာပြန်လည်ပြီးတော့တွေ့ဆုံရတဲ့အတွက်ဖခင်ယေရှုကိုချီးမွမ်းနေနေ့ရက်တိုင်းမှာညီကောင်မမတို့လည်းဖခင်ခင်ကောင်းမြတ်ခြင်းနဲ့ဖခင်ထံလာတဲ့ညီတော်ဝမ်းမြောက်ခြင်းနဲ့ခံစားရပါစေလို့ကျွန်မအနေနဲ့ရှေးဥစွာဆုတောင်းပေးပါရစေ။နေ့တိုင်းမှာအခုလိုနှုတ်ကပတ်တော်အတူတကွာလည်လာခွင့်ရတာယေရှုတော်ပဲဖြစ်တယ်။ဟာလေလုယာ။ကျွန်မိတ်ဆ
ကောင်းကြီးရကြလိမ့်မယ်လို့ယုံကြည်ပါတယ်အဒီနေ့မှာတော့ကျွန်မအသက်တာထဲမှာကိုယ်တိုင်ပါဝင်ပါဆိုတဲ့ကောင်းစဉ်လေးနဲ့ဝင်ငှသွားချင်တာဖြစ်တယ်ကျွန်မတို့ကတခါလေးမှာဘေးကနေကြည့်တဲ့လူနေရာမှာပဲနေပြီးတော့ကောင်းကြီးမင်္ဂလာကိုလိုချင်တတ်ကြတယ်ဒါပေမဲ့ကျွန်မပြောပြချင်တယ်ဘေးကြည့်တဲ့လူကတကယ်ကောင်းကြီးခံစားရရင်သူ့အတွက်မပါပါဘူးဆိုပါစို့ သူများတွေစီးပွားရေးလုပ်တဲ့အခါသင်ကဘေးကနေကြည့်နေတယ်ဟာသူတို့စီးပွားရေးလုပ်တာအောင်မြင်မဲ့ပုံပဲဟိုတယောက်ကတော့ဒီနေရာမှာမြုံနှံလိုက်ပြီအဲ့ဒီမြုံနှံတဲ့နေရာလေတော်တော်လေးစီးပွားဖြစ်တယ်တဲ့အဲ့ဒီတဲ့ကိုငါမင်းကိုပြောပြတာဆိုပြီးတော့သင်ကတဲ့တဲ့နေအားလုံးကိုသိပြီးစီးပွားရေးဟာဘယ်လိုလုပ်ရင်ဘယ်လိုဖြစ်တယ်ဆိုတာသင်သိတယ် ရွှေပင်နာမှာထွက်တယ်အဲ့ဒီရွှေကဘယ်လိုမျိုးတူရတယ်သင်သိတယ်ဒါပေမဲ့သိနေုံနဲ့ဘေးကနေသင်ရှိနေုံနဲ့ချိန်တန်တော့သူများတွေအမျက်အစွန်းတွေရတဲ့အချိန်မှာသင်ရသွားမှာမဟုတ်ပါဘာဖြစ်လို့လဲဆိုတော့ကိုယ်တိုင်မှမပါဝင်တာအဲ့တော့သိတိုင်းကောင်းကြီးရတာမဟုတ်သိတိုင်းအလုပ်ဖြစ်တာမဟုတ်ဘူးသိတဲ့အရာကိုယ်တိုင်ပါဝင်မှ ကိုယ်တိုင်လက်တွေ့သက်တာမှာလှုပ်ဆောင်မှကိုယ့်ရဲ့အသက်တာမှာကောင်းချီးဖြစ်လာတာအဲ့တော့ဘေးကနေကြည်နေပြီသိနေပြီဆိုတဲ့အခြေအနေမှာပဲမရက်တက်ဖို့ရန်အတွက်အားပေးခြင်းလူချို့ချို့တွေဟာဘိတ်သိမ့်ခြင်းကိုဆောင်ရက်တယ်ဘိတ်သိမ့်ခြင်းရနိုင်မဲ့နီးလန်းတွေကိုသူတို့ဟာစံစံကြောင်းတွေမှာတက်ပြီးတော့တင်ယူကြတယ် ဘေးသိမ့်ရနိုင်တဲ့ဆရာတွေကိုလည်းသူတို့တိကြတယ်ဘေးဆရာကဟီလင်းအနောင်တင်ရှိတယ်ဘေးဆရာကဖျားသခင်အသုံးပြနေတာဆိုပြီးတော့တိကြတယ်ဒါပေမဲ့ခက်တာကသူတို့ကိုယ်တိုင်ကဘာမှပါဝင်ခြင်းသက်တာမရှိဘူးအဲ့ဒီဆရာရဲ့ ဘလို့လုတ်ပြီးတော့ကိုယ့်ရဲ့အသက်တာမှာအဲ့ဒီဘိတ်သိမ့်ခြင်းကရောက်လာမှာလေလူချို့တွေဟာအေးဝင်ကလေးဟောနေကြတယ်ဒါပေမဲ့အချို့တွေကတော့အေးဝင်ကလေးပွဲမှာရက်ပြီးတော့ကြည်နေကြတယ်ဒီဆရာဘလို့ဟောမလဲသူဟောရင်ဘလို့ကြမ်းချက်တွေတုံးမလဲသူဟောရင်လူတွေပြောင်းလဲပါမလားဘေးကနေအကဲခတ်တဲ့လူအနေနဲ့စောင့်ကြည့်နေကြတယ်အဲ့လိုရက်ကြည့်နေလို့ဘာမှထူးသွားမှာမဟုတ်လူချို့တွေကနမိတ်လက္ခဏာလုပ်
ตัวตองเบยเปี่ยวมาเปี่ยวบ่มล่ะเตียนหลุမျိုးเย็ดจีนี่โลโตดตัวมาบ่ฮู้สุตองเบยนี่เย็นสุตองเบยนี่เย็นเนี่ยเตียนเบยเตกะตะพี่ๆตัดลามาဖြစ်တယ်လူချိုတွေကပါဝင်နေတယ်လူချိုတွေကပါဝင်နေလူတွေကိုကြည့်ပြီးတော့ကဲ့ရဲ့နေတယ်အဲ့တော့ပါဝင်နေလူနဲ့ကဲ့ရဲ့တဲ့သူနှမျိုးနှစားရှိပါတယ်ဒါဝိကတည့်ရက်မှာယေရုရှလင်မြို့ကိုဖျားခင်ဗရိညင်တက်တာကိုယူလာတယ် ယူလာတဲ့ခါသူကိုယ်တိုင်ရှင်ဘရင်တယောက်ဖြစ်ပေမဲ့ဝမ်းမြောက်လွန်းလို့ဖျားရဲ့ဗရိညင်တက်တာဟာသူ့ရဲ့နိုင်ငံလေးကိုရောက်လာတယ်အရာကိုသူအယံဝမ်းမြောက်လွန်းလို့ကိုယ်တိုင်ကတယ်ဘာလို့ဒီတော့ကလဲဆိုသူ့ရဲ့အင်ကြီးကျွတ်တဲ့အထိကတယ်အဲ့ဒီအရာကိုအဝေးကနေပြီးတော့သူ့မိမကလှမ်းမိမြင်တယ်သူ့မိမမြင်တဲ့ခါဘရင်ကိုကဲ့ရဲ့တဲ့စိတ်ထဲမှာပြီးလေပြီးတော့သူ့ယောက်ျားနဲ
အများကြီးရှိတယ်ဆိုပြီးတော့သူ့ယောက်ျားကိုကဲ့ရေးပစ်တယ်။ဘာကြောင့်လဲ?မိခါလာကတကယ်တော့သူ့ယောက်ျားသွားပြီးတော့ဖခင်ပရိညင်သက်တော်တည်တဲ့အချိန်မှာသူကိုယ်တိုင်လိုက်တဲ့နာ။သူကိုယ်တိုင်ပါဝင်ရမှာ။တကယ်လို့သာသူသာဖခင်ကိုစာငတ်တယ်ဆိုရင်တကယ်လို့သာသူသာဖခင်ရဲ့မျက်မှောက်တော်ကိုဂုံပြူတယ်ဆိုရင်တနိုင်ငံလုံးကလူတွေကအောက်မှာစင်းပြီးတော့ကြုံနေတဲ့အချိန်မှာသူကနန်းတော်ပေါ်မှာတယောက်တည်းမရှိနေသင့်ဘူးဖြစ်တယ်။
Tagawani Lamija, Tua, Bamulule, Payayim, Yamoto, Murego, Yawlada, Alum, Wamia, Wanda Pianichima, Tua Tagawani, Lanchoni, the Semave, she, a choluria, cheat as a mame. I love you cheat as a mame, she do papile, go rhyme a bowing. Go rhyme, Mabawin a car, bowing it, Ludego cheat a car. Bama, go on a thief. Now we got the car in Yamoto, my gym movie car up, she did. A tere mum go line, Macan, I loved it till 1 year of Luno Gara. Pablo, go in Bowin in our go. Bowin in a cacua, canzayar. Bowin in a cacuca, Piamis, pay the cacuia a tema, season it. Quia tema payam, Yamoto, season it. Pubialo meow. A chudo yariga, Pubialo meha, go in Bowin mabe, theta. A chudo a yariga, shimbialo meow. Sane shimbialu miao. Zagane shimbialu miao. Gora in pawin mabe. Tira. Achudo a yadiga. Nale ne yone mayabu. Gora in pawin mabe. Yalara. Aro. Mikalaga gora in mabawineka. Bamamati. Bamamatido. Kaye. Papitoale. Mikala. Tomorrow. Soma. Chichi e kama. Tuha. Amyo mapitoare. Dawei, Paya, Poma, say, Ajibi, Kakune, Yao, Gay, Yet, Paya can do ten cuties or tomorrow, do yare, so matuha, mum doare. Every tomorrow, Kore Mabawin, the meow, gay, emile, gay, emile, kama, mum doare, a chodo, luri, the Dajamaji. The mare in the mail can loaded, even gilly loaded, events they loaded, be any jibiro, weepane, Kore no Mabawin. Mabawine come to Mary Babshani Lemathew, Payak and Below Two TV or Payak and Blue Lulongi Led Rumathew, Tomorrow Tenoman, Luri Chore, Led Ware, Tanshano Winion or Jan Chore Gide, a Chore Mure, Winion or Hema Kurai, Majim Mure Kajaro Chua, Gay Yer of Papituale, Trukurai, Mium Dware, that about two bajam Shiro Bene, Song Shone Tatapiato, Rebero much Maro Lurima, Mapavas in it. Go ye at Tatahu. Amirama, Payat Cuckoo Lonely, Eddie Tema, Bowin Nere du Pibasi. Hallelujah. But never bait the chin was sung at it. Bait the chin was sung at it, so in labor, couldn't bow in Mulure. Kunarma Piodolo, Choyaria, Shimbialumia, Piopialumia. Couldn't bow in Mabe, Yadwara. Bait the chinga, couldn't bow in Mabe, Yadwara. Hello, tomorrow, Titi may sue him. The Maya's been so tasa. Kanji Nema Elishega, Eliasian, Baiting Nasayage. The Gero Eliasian, Baiting Yabu Alala, she to pay a miaji shibare. Jamani Alipure Elia Kang in Tejua Domesura, Prophet E. Tijare Prophet Najega Lama Tweed Elia to Elia Druyasaya, Elia Prophet Jumpin Hare Lupiate. Dabime ไอ้ Luriga Mabawimu ไอ้ลูกတွေကမပါဝင်ဘူးအေးလီရှဲကတော့အေးလီကသွားတဲ့လမ်းခီးစဉ်အားလုံးမှာသူဟာလိုက်ပြီအဆုံးထိတိုင်မြို့၄မြို့ဖြတ်သွားတယ်ကီလကာလာမြို့ဘေဒလာမြို့ရီရီခေါမြို့ယောရမ်မြို့မြို့၄မြို့သူဖြတ်တယ်အဲ့မြို့၄မြို့စလုံးမှာသူဟာလိုက်ပါတယ်ပြောပါဦးကျွန်မနဲ့အတူပြောပါဦးလိုက်ပါတယ်โอเคအဲ့တော့ သူဟာမြို့လေးမြို့စလုံးဖြတ်တယ်ဖြတ်တယ်မြို့တိုင်းမှာသူလိုက်ပါတယ်သူစရာသူအဆုံးနဲ့ခါမှာမေးတယ်မေးဖို့တခုမေးတယ်ဂျန်နဲ့လို့ဘသူ့အမမမေးဂျန်နဲ့တပည့်တွေအဲ့ဒီအခွင့်အရေးမရလိုက်ဘူးအေလိရှေတယောက်ပဲရတယ်ဘာလို့လဲဆိုတော့သူကိုယ်တိုင်လိုက်ပါလို့ဘာမေးလဲဆိုတော့ငါမင်းမပါလို့ပေးရမလဲအဲ့ဒီခါမှာအေလိရှေကပြောတယ်ကိုတော့ဝိညာဉ်နှစ်ဆကိုကျွန်တော်ကိုပေးပါကိုတော့ဘိတ်သိမ
ไล่ลาลุကိုယ်တိုင်ပါဝင်လို့ကိုယ်တိုင်လှုပ်ဆောင်တဲ့အတွက်ဘိသိက်နှစ်ဆရဖို့အခွင့်ရရလာတာဂျန်နေပရိုဖက်၅ကြိတ်အယောက်50မရဘူးအဲ့ဒီခွင့်ရအချို့လူတွေဟာဆရာမတို့ဘိသိက်နှစ်ဆလိုချင်တယ်ကျွန်မမေးချင်တယ်အဲ့လူတွေကိုယ်တိုင်ပါဝင်ပြီလားကျွန်မတို့ရဲ့ ministry မှာပါဝင်သလားဒါမှမဟုတ်ရင်လည်းကျွန်မတို့နဲ့အတူမိသဟာယရှိသလားဒါမဲ့အချို့လူတွေကဘာမှတော့ပါဝင်မှုမရှိ connection လုံးဝမရှိသူတီးတန့်ကိုတီးတန့်မဲနေတာဟလာ
No go back door around my YouTube gun in Amatown. Then we pay the Nazaro Luchin, a little me out, Peter. Tomorrow go right. Pay the she is here, Jiris Yan, pay the yare ya. Pawine yare she. Samaji Marilyn Hickey ya. Tuha, a mule the meaty out, Pippi, man. I was here gone a pair too. Two jars what don't you? You get in the yasu to Pakistan, Matuapiro, they are horeca. Loot at them. Pakistan's a Muslim nine am today. Muslim nine am a ewing gilly crusade, loot a tan and low nine is what a nere pay the chim hobo. A mule the media on in it. Muslim ne along the time, a mule the means with a bureau, tinjiram hobuli. Tame a mule the media pibby me. Eddie loop he had can do a thumb beauty. Healing anointing it. Namela canane to a day. I hope you're a mute media up here. But no, don't do any baby yala rally to the count of the cannon. The Emma to D.L. Osborne and Daisy Osborne, yet they are hope you to are not on a car. Do pay out can no sore. Do a pinson laza suit hurry. We dollar don't think. D.L. Osborne ministry ma be a me. Ha, the dollar don't think a native person home. Do a jumps yam up to nipom yas or sula kiddie. Person. Tame pia bure. T.L. Osborne ministry ma be a me. A look bure katua. Do sa the pomatu. Tame winyan or two a yan nose or a dreja. Do bow and light it. T.L. Osborne ministry ma. T.L. Osborne and D.C. Osborne are two, Corpio, Sagapio. Through Sagapio, Niene Piakan, T.L. Osborne and Mama D.C. Osborne, Nozor, Prophet Bula. Marilyn Hickey, Mehat Naja Lucian, Nang and the Gamma Twapio, Ewing Gilly, Crusade Boy, a Gigi, Lowly me. Eddie come to a yee. Say them, my rock. Do you amuse me out of the road you might have, eh? The getting on. Tuga amurosa moho, tu yau jaga amurosa pasta, tuga pasta ye mema, biro ateno ma dua, jansa tenesiama, toja ten jajima repair to be dead. And to us, since I daro mepian, I'm ja pietes when I'm a hoi home, so it to alum you do it. Tame to jibeji light. Tame, machabu nide ning a jalare a kama. Tuhan Nang and the Gama, Ewing Gay Leo, T.L. Osborne located the way, T.L. Osborne and Gabama, Ewing Gay Leo, Nang and the Gago, Thoya Bido, Crusade Boy, a Gigi Dine, they are hoke Ewing Gay Lisiaji Pede, Namela Canane, the gay healing anointing, Tuha, a Muro sound carried pasta Pede, not the evangelist Pede. Ero tu, Dilomu Low sound aya, Tu a poma, a debate they got yawla. Pajame, relationship Shilo. โกไรปาวินโลโกไรเลซาโลออนเอาโลโลไอ้นี่เป็นตัวเรียนมินิสทรีแรงโกไรมวยจีอาเพียงปาวินโลเออไม่สวยจมรบีอันนี้จีนี่อยู่เนี่ยเบดิการุโกจิยาวลามาโมโหไอ้แกแค่นี่อยู่เนี่ยยาวลามาโมโหโกไรปาวินโมโลเลยเบดิชีเดลูเรโกไรตัวเรียนมินิสทรีมาอัตุดัวสักกะโมโลเลยไอ้ยูปายองโกไรเซคัมโมโลเล ဒါကြောင့်ကျမကျမရဲ့တက်တာမဖျားပေးသိတဲ့ခေါင်းဆောင်နေကျမရဲ့ချဲ့ရတဲ့ခေါင်းဆောင်ဖြစ်တဲ့ဆရာဇော်လေးအောင်ဆရာမရေနူတို့နဲ့ကျမကိုယ်တိုင်လက်တွဲတယ်သူရဲ့စကားကိုကျမနားခံတယ်အဲ့ဒီပြန်ခုချိန်မှာဆိုရင်လေကျမ ကမ်းမာတွေအသုံးပြုတယ်ပြီးတော့ကျမတို့မြန်မာအသင်းတော်လေသူတို့ရဲ့အသင်းတော်ကဲ့သို့ကျမတို့ဟာလှုပ်ဆောင်နေတာဖြစ်တယ်ဒါကြောင့်မလို့ ဒါပေမဲ့ကျမရဲ့ဝိညာဉ်ဖခင်နဲ့ကျမတိုင်မင်းနဲ့ပြီးတော့ကျမကိုယ်တိုင်လည်းယုံကြည်ရဲ့ DMC မှာကျမတို့လုပ်နေတာဒီငွေကြီးကြောင့်မဟုတ်ဘူး
ကျမတို့ဘာကြောင့်လုပ်တယ်လဲဘိတ်သိမ့်ချင်ကြောင်ဖြစ်တယ်သူတို့ရဲ့ဘိတ်သိမ့်ချင်အောက်မှာဝန်ခံပြီးတော့လှုပ်ဆောင်တဲ့အခါမှာမတူဘူးဖြစ်တယ်ကောင်းကြီးอ่ะ ထိုးဖောက်မှုတွေမတူဘူးဘာဖြစ်လို့ဆိုသူတို့ကအဲ့ဒီနေပယ်အတွက်ဝိညာဉ်တိုက်ပွဲတွေအောင်ပြီးသားဖြစ်တယ်ဒီဝိညာဉ်ဖခင်ကြီးတွေကကျွန်တော်တို့စပြီးလှုပ်ဆောင်နေချိန်မှာတော့ အောင်မြင်ခဲ့တဲ့ဝိညာဉ်တိုက်ပွဲတွေသူ့ရဲ့လှုပ်ဆောင်ခဲ့တဲ့အရာတွေကကျမတို့အသင်းတော်အပေါ်မှာပြန်ပြီးတော့တက်ရောက်မှုရှိတယ်။မြန်မာအသင်းတော်ပေါ်မှာသူ့ရဲ့ဘိတ်သိမ်ခြင်းကစီစဉ်တယ်။ကျမကလည်းမပြောလို့လေသူတို့နဲ့အတူပါဝင်ရတယ်။ပါဝင်နေဆိုပါလေ။သူတို့ကိုကျမအော်နာလုပ်တယ်။သူတို့ရဲ့အကြံဉာဏ်ပေးခြင်းတွေကျမနားထောင်တယ်။သူတို့ကိုကျမဆုတောင်းပေးတယ်။ သူနဲ့အတူလက်တွဲပြီးတော့လှုပ်ဆောင်တယ်အဲ့ဒါဘာဖြစ်စေလဲအသင်းတော်အပေါ်မှာကောင်းကြီးရောက်လာစေအကိုရိုင်းကတော့မပါဝင်ဖဲနဲ့တော့ကောင်းကြီးမင်္ဂလာကိုကျမတို့ကမျှော်နေလို့မရဘိတ်သိမ်ခြင်းတွေစောင့်နေလို့တော့မရကိုရိုင်းပါဝင်ဖို့လိုတယ်ပါဝင်နိုင်တဲ့နည်းလမ်းတွေတော့အမျိုးမျိုးရှိပါတယ်ငွေကြေးအဖြစ်မိတ်ဆွေပါဝင်နိုင်တယ်ဒါမှမဟုတ်ရင်ကိုရိုင်းစက်ကပ်ပါဝင်ခြင်းအဖြစ် ministry တခုမှကိုယ်လှုပ်ဆောင်ခြင်းအဖြစ်အဲဒီကောင်းဆောင်ရဲ့ယူပါယုံကိုကိုယ်တိုင်အကောင့်ထည့်ဖို့ခြင်းအဖြစ်ဒါမှမဟုတ်ရင်လဲသူတို့ရဲ့စကားတွေနားထောင်ခြင်းအဖြစ်ဒါမှမဟုတ်ရင်လဲသူတို့ရဲ့တရားဟောချက်တွေဟုတ်လားသူတို့ရဲ့ဝေငှချက်တွေကိုကိုယ့်ရဲ့အသက်တာမှာ apply လုပ်ပြီးတော့ပြန်လဲလှုပ်ဆောင်ခြင်းအဖြစ်သင်ပါဝင်လို့ရတယ်ပါဝင်နိုင်တဲ့နည်းလမ်းတွေတော့အမျိုးမျိုးရှိတယ်အဲမိတ်ဆွေသင်တကယ် ပါဝင်နေဖို့တော့လိုတယ်မဟုတ်ရင်တော့ကျမတို့ဘေးကနေကြည့်တယ်လို့ပဲဘေးကနေကြည့်ရုံနဲ့တော့ကောင်းကြီးကရောက်လာမှာမဟုတ်ကျမ School of S မှာကျန်တဲ့ကြောင့်တက်တယ်ကျောင်းရဲ့ principal pastor Raymond Mwing ကသူ့ရဲ့ကျန်တဲ့ကြောင်းကိုအဆောက်အုံတက်ပေါ့နော်စောက်ဖို့ရန်အတွက်ဘုရားယူပါရုံပေးတယ်အဲ့ဒီအဆောက်အုံစောက်ဖို့ရန်အတွက်အသင်းတော်မှာရှိတဲ့လူတွေသူ့ရဲ့အသင်းတော်မှာရှိတဲ့လူတွေကို လုံးဝအားဖြင့်ပါဝင်နိုင်ကြောင်းကြေညာတယ်။အဲ့ဒီခါမှာကျမအထေးထဲမှာငါမျိုးစီကြေးခြင်းနဲ့ကျမရဲ့အချိန်မှာကျန်းစာကြောင်းတက်နေတဲ့အချိန်ဖြစ်တယ်။လူငယ်လေးပဲရှိသေးတယ်။16နှစ်ပဲရှိသေးတယ်။အဲ့တော့ကျမအရန်ပါဝင်ခြင်းနဲ့တမိခတ်တာကကျမကကျန်းစာကြောင်းတက်နေတဲ့အချိန်မှာအလုပ်လည်းမလုပ်ဘူး။အချိန်ပြည့်ကျန်းစာကြောင်းဖြစ်တဲ့အတွက်ကြောင့်ဝင်ငွေမရှိဘလောက်တောင်မှမရှိဘူးလေဆိုရင
ောင်းရတဲ့အချိန်ဖြစ်တယ်အဲ့တော့အဆောက်အုံအတွက်ပါဝင်ဖို့ဆိုတာကျမတို့အရန်ခတ်တယ်သူတို့တွေဂရီတော်အလူငွေတွေရေးတော့ကျမယုံကြည်ခြင်းနဲ့1500ဆိုကျမရေးလိုက် ringgit 1500မြန်မာငွေဆိုတော့6သိန်းလောက်ရှိမှာပေါ့နော်အခုအဲ့တော့ကျမ1500မပြောနဲ့150တောင်မရှိဘူးလက်ထဲမှာဒါပေမဲ့လည်းဘုရားသခင်ကိုရောဘိတ်သိတဲ့လူရဲ့ ministry မှာကျမပါဝင်ခြင်းနဲ့ဘေးကနေကြည့်တဲ့လူပဲကျမမဖြစ်ချင်ဘူးသူတို့နဲ့မဆိုင်တဲ့သူမဖြစ်ချင်ကျမသူတို့နဲ့ဆိုင်တဲ့သူဖြစ်ချင်တယ်သူရဲ့ ministry အပေါ်မှာကိုရောအလုပ်လုပ်နေတဲ့ဘိတ်သိကျမအပေါ်မှာရောက်လာတဲ့အရာကျမလိုချင်တယ်အဲ့ဒီအတွက်ကျမပါဝင်တယ်ပါဝင်ချင်တယ်ကျမဆုတောင်းတယ်အဲ့ဒါကျမဘာလို့ဖို့စဉ်းစားလဲဆိုတော့အဲ့1500ရဖို့ရန်အတွက်ကျမ part time လုပ်မယ်ဆိုပြီးကျမစဉ်းစားတယ်ဒီကျန်းစာကြောင်တက်နေတဲ့ကာလမှာကျမတို့ကျန်းစာကြောင်မနက်ကနေပြီးတော့နေလေပြီးညကနေပြီးတော့တစ်ခေါက်ပြန်စတာဖြစ်တယ်နော်ည6နာရီလောက်မှတစ်ခေါက်ပြန်စအဲ့တော့ကျမ break time ရှိတယ်အဲ့ break time မှာကျမအလုပ်လုပ်မယ်ဆိုပြီးကျမဆုံးဖြတ်တယ်အလုပ်ရှာတယ်ကျမ hot dog သွားရောင်းတာကျမကျန်းစာကြောင်ကနေပြီး hot dog ရောင်းတဲ့နေရာဘတ်စကားအစင်စင်ယထာအစင်စင်စီးပြီးတော့ကျမ hot dog သွားရောင်းတာတရက်မှာဘယ်လောက်ရလဲဆို ringgit 30ရတာ
Now ringgit 30 ya de. Bus ka ka yatha ka de tei makon free bus de jama si de no free bus wa totally sound wa de no. Ame jama ara si de lan ni shao de no. Bulu le so ku wa ngwe ngwe mi shi yu. Dame ko ya de part time la ka de jama su tha. Ei pasan ni jama su pyo ba lou le so. Jama ai atin no asao ong twa di. Chan sa chang asao ong twa jama pa win. Ringgit 1500 pye de thi. Ei niya ma jama alo lo khe de. บัวอะตั่วติงงั้นซาตะคูยะเอ้อล่ะบาเลยสรพะย่าตั่วปาวินในอาคามาตะตองตะตาผิดมาเวไม่ปาวินมาเนี่ยตะตองตะตาผิดมาปาวินน่ะบามาอโพไม่ไปอ่ะปะสันชื่อโลปาวินน่ะอโพก็ไม่ชื่อดาเวก็ပြောเลยอโพไม่ไปเนี่ยไม่ไปเนี่ยถ้าเราพะย่าอ๋อมากู้กวยปูเนี่ยจมรัว พะย่ากูโกยได้อาคามากูบักกะตะซงตะคู่တော့เป้ซัดได้อะหยาผิดอ่ะล่ะจมรัวอ้าลงอสินปีนี่เลยส่วนน่ะมาตะซงตะคู่เป้ซัดได้อะหยาผิดมาเว้ตะเกกูโกยได้อะหยาฮะพะย่าโหไถ่ตันเลยโหลจมรัวก็อติไม่ปุ่นนี่ล่ะดาเว้อ่ะเจ้าอายุนายก้าวนี่ตะเล่นอายุนาก็ပြောเลยอยู่บ่าอะละกาอยู่พี่รอกูโกยพะย่าโหจนต้องขึ้นไปเลยโหลပြောกับดาเว้อ่ะပြောเลยไม่ห่มมิ้นงาอโพไปเลยบ่าวเลยส่วนพะย่าโหงากูโกยได้เนียมา ငါဖျားကိုဘယ်တော့တန်ဖိုးထားတယ်ဆိုရရင်ငါပြချင်တယ်အတွက်ကျမလည်းဖျားတကယ်ပြောတယ်ကိုရောကျမဟောတော့ရောင်းမှုလဲထိုက်တန်နေကိုရောကျမအဲ့နေရာမှာသွားပြီးတော့အလုပ်လုပ်ခဲ့တယ်ပြန်ပြီးတော့ပါဝင်ခဲ့တယ်ဘာဖြစ်လာလဲသိလားမိတ်ဆွေကျန်စောင်းတက်တော့ကျမဘာမှမဟုတ်ဒါမဲ့ဖျားသခင်ကလေကျမကိုယ်တိုင်စိုက်ခဲ့တဲ့အရာတွေကိုနောက်မှာကျမပြန်ရိတ်သိမ်းရတယ် ဘုရားခင်အမှုတော်ဆောင်ဖြစ်ခေါ်လာတယ်ခေါ်လာတဲ့အခါမှာသူများရဲ့အဆောက်အုံအတွက်ကိုကမျိုးစေ့ကြေးခဲ့တဲ့အတွက်ကိုယ်တိုင်ကပြန်ပြီးတော့အဆောက်အုံမဆောက်ရပဲမဲ့သူများရဲ့အဆောက်အုံမှာပြန်ပြီးတော့အသုံးပြုခွင့်နေရလာတယ် ခွင့်ရရစရာတော့အခြားအခွင့်အရေးအများကြီးရှိရပဲဟုတ်လားဒါပေမဲ့မလေးရှားမှာအကောင်းဆုံးဖက်ဆီလီတီရှိရဲ့အသင်းတော်မှာလှုပ်ဆောင်ခွင့်ရတယ်ဘုရားအကျွန်မကိုချိန်ချက်ပေးတယ် DMC အသင်းတော်နဲ့ကျမတို့ချိတ်ဆက်ပြီးတာကျမဆလာရမ်းမှာသွားပြီးတော့ဘုရားကသွားဖို့ရန်အတွက်ပြောတယ်အဲ့ဒီမှာကလေးတွေစာသင်နေစာသင်ရင်းနဲ့အဲ့ဒီကျောင်းကဖြစ်ချင်တော့ DMC ရလောက်ခံကြောင်းပြန်တယ်အဲ့ဒီကနေပြီးတော့အသင်းတော်အသင်းဆရာနဲ့ယင်းနေသွားပြီးသူတို့စီမှာလာပြီးတော့ကျမရဲ့ဟုံးစေးကိုလုပ်ဖို့ခေါ်ရင်းနဲ့အသင်းတော်ဖြစ်လာတယ်ဘာဖြစ်ဖျားလို့ချိတ်ဆက်ပြီးလဲကျမမျိုးစေ့ကြေးခဲ့လို့ဘုရားကျမပြန်ရိတ်ရတဲ့အခွင့်ပေးဒါရင်တော့မကောက်ကျမတို့အသင်းတော်လုပ်တဲ့အခါမှာကျမ်းစာကျောင်းလုပ်တယ်အဲ့ဒီဘိသိက်ကဘေးကလာတယ်ပါစတာရေမွန်မွင်းစီကနေလာ
Any anointing ah, tomorrow is just a job for my day out. Just a job now. The young lady, a chore is so. Young lady, boy, cut the lure. Damn it, pay I a nyam out to pay I a big day thing ah. Throw young lazy. But we already big day thing ah. Near you, dale. Just a bowing kilo. Go right, bowing kilo. Bowing thing ah. Young lady, boy, day out thing. She's it. Tayang musisi deh. Kalau cuma rodi, kau yang terdari mah. Tersung dekuk, ministry dekuk kuan ni, kau kaji luchen deh soi. Lu beh tu abi ro, no? Di dalam ciri ramu, melupaane. Kau dah, bawa mah. Wujud apa yang bawa mah? Cuma roye, ateno boma pia, kaji mihai pilih. Adi jansa jau malle, mian mau dori, sintete iari. Nampak la kanap sih dia, tuto mian mian school of S ni tu le, pastor Rimu ni jauh ni tu le, er pastor Rimu korai cuma ye jauh lah biro sahden o, tu bahpi o lesuro, sarah le, niar le di jauh ni pada betik degaya le, cuma biro, cuma ayam wanda, bahpi o lesu, cuma school of S tak kerja,
cuma jauh dah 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 cuma sikit mah ni dah sudah ni ya balai kalau cuma ni jangan school of s lumiu jauh biar punchen eh biar punchen eh cuma ni dah sudah ke pihak ke ya punya ni aku yang bilar hallelujah amen ramaiswe ten lu sang ni ni ya kena aku kuma ten bawa ni ni di dalam apa bawa mana eh iya hati ni jangan tu ya ada malai biar sih lah boleh dua juga yang siapa yang jijen siapa hallelujah Biro, elem juga biar bisa labu ya, dua kurang ni bawa mana? Wijaya biar dolegau, juga yang bawa masih kencing apa biar dolegau, nak kencing apa biar dolegau, bawa mana? Cuma ada tanya mana? Use je de, ya ya lah, cuma biar biro apa bawa de, soal cuma tu ya. Kurang bawa ni, bawa ni ya ha, biar biro je dengan kan ya. Jangan sajau ni pada biro cuma use je de ha, jangan sajau ni pada biro cuma biar ye ya. Siazole yang pula macam music jereka, tu pula macam nakaneka. Siane siamaru ye sekarang mana nakami tuara, cuma ye atatama, cuma opiami nakane duri polar. Hello, cuma ru live music jere, live yang ye yam. Hala, hello, kau ye atatare mak, tegi letui jare kongji minglari ne, tiisum chane suye, kurai bawa malu. Alam, apa je nak pilih? Ayah cincin yang aku pilih kan kau mesti bebas sih.